ရိုဟင်ဂျာဆိုတဲ့နာမည်နဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုရဲ့ပုံမှန်လှုပ်ထုံလှုပ်နည်းနဲ့နိုင်ငံတကာလှုပ်ထုံလှုပ်နည်းတွေကဘယ်နေရာကလူမှုအဝန်အဝိုင်းပဲဖြစ်ဖြစ်သူတို့ကိုဘယ်လိုခေါ်မယ်ဆိုတာဆုံးဖြတ်နိုင်စွမ်းနဲ့အခွင့်အရေးရှိတယ်ဆိုတာပဲဖြစ်ပါတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံအမတ်ကြီး Scott Marcia ကပြောပါတယ် Communities anywhere have the right or have the ability I should say have the ability to decide what they're going to be calledအဲ့ဒီလိုကြုံလာတဲ့အခါမှာသူတို့ကိုခေါ်ဆိုဖို့ပြောဆိုတဲ့အတိုင်းကျွန်တော်တို့ကခေါ်ဆိုပါတယ်ဒါဟာနိုင်ငံရေးအရာဆုံးမြတ်တာမဟုတ်ပဲပုံမှန်လှုပ်ထုံလုပ်နေတာဖြစ်ပါတယ်ရခိုင်ပြည်နယ်ကကိစ္စရပ်တွေဟာတိတ်ကိုရှုပ်ထွေးပြီးတိတ်ကိုထိလွှဲရှာလွှဲဖြစ်ပါတယ်ကျွန်တော်တို့စိတ်ဝင်စားတာကတနိုင်ငံလုံးရဲ့အောင်မြင်မှုကိုစဉ်းစားတာပါဘယ်ဒီမိုကရေစီနိုင်ငံမှမဆိုစိန်ခေါ်မှုတွေရှိပါတယ်ကျွန်တော်ပြောဖို့သလိုပဲကျွန်တော်တို့နိုင်ငံမှာလည်းဒီလိုစိန်ခေါ်မှုတွေရှိပါတယ်လို့မစ္စတာမာစီယာကပြောသွားပါတယ်ဒီပြဿနာကိုအတိအကျဘယ်လိုဖြေရှင်းရမယ်ဆိုတာအစိုးရဒါမှမဟုတ်လူထုကိုပြောဖို့ကကျွန်တော်တို့နေရာမဟုတ်ပါပဲအဲ့ဒါဟာအဲ့ဒီကဒီကလူတွေဖြေရှင်းရမှာပါလို့လဲအမေရိကန်တန်အမတ်ကြီးကပြောပါတယ်ပြီးခဲ့တဲ့ဧပြီလ16ရက်နေ့ကစစ်တွေမြို့တဲချောင်းအနီးမှာလင်းနစ်မြုပ်ပြီးတော့တိတ်ဆုံသွားသူတွေကိုရိုဟင်ဂျာတွေလို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကပေါ်ပြပြောဆိုတဲ့အပေါ်ဒီကနေ့ကန့်ကွက်ဆန္ဒပြကြတဲ့တရက်ထဲမှာပဲရန်ကုန်မြို့တန်ယုံမှာသတင်းမီဒီယာတွေနဲ့တွေ့ဆုံချင်းအမေရိကန်တန်အမတ်ကြီးကအခုလိုပြောဆိုခဲ့တာပါရိုဟင်ဂျာဆိုတဲ့အတုံးတုံးကိုလုံးဝမတုံးဖို့အမျိုးသားရေးတက်ကြွလှုပ်ရှားသူဆိုတဲ့လူတချို့ကရန်ကုန်မြို့အမေရိကန်တန်ယုံရှိမှာဆန္ဒပြကန့်ကွက်ကြတာပါသူတို့အဆိုအဖြစ်မြန်မာနိုင်ငံတွင်တရားမဝင်ဝင်ရောက်နေသူတွေဟာဘင်္ဂလီရေဒါဖြစ်တဲ့အတွက်အမေရိကန်မြန်မာနိုင်ငံဆက်ဆံရေးကိုထောက်ထားပြီးရိုဟင်ဂျာဆိုတဲ့အတုံးတုံးကိုလုံးဝမတုံးဖို့ဆန္ဒပြသူတွေကတောင်းဆိုပါတယ်မြန်မာနိုင်ငံရဲ့လိုအပ်ချက်တွေကိုအမေရိကန်အစိုးရကနီလန်းမျိုးစုံနဲ့အကူအညီပေးနေတဲ့အပေါ်အတိအမှတ်ပြုဝင်မဲ့ရိုဟင်ဂျာကိုမြန်မာနိုင်ငံတွင်နေထိုင်သူအဖြစ်သုံးသုံးတဲ့အပေါ်အပြင်းထန်ကန့်ကွက်ကြောင်းဆန္ဒပြသူတွေကပြောကြပါဗျ။ဆန္ဒပြသူအယောက်900နီးပါးလောက်ဟာအမေရိကန်တန်ယုံရှိမှတနာယီနီးပါးကြာဆန္ဒပြကြပါဗျ။ရိုဟင်ဂျာဆိုတာကိုထပ်ပြီးမသုံးနှုံဖို့တောင်းဆိုထားတဲ့အိတ်ဖွင့်ပိဇာတစောင်ကိုလည်းတန်ယုံတာဝန်ရှိသူကသဆင့်တန်အမတ်သစ် Scott Marcia ကိုပေးပို့ခဲ့ပါဗျ။ဆန္ဒပြခွင့်တောင်းခံချိန်တုန်းကတာမွေမြို့ဘိုးစိန်မန်ကွေးမှာလှုပ်ဖို့တာဝန်ရှိသူတွေကခွင့်ပြုထားတာဖြစ်ပေမဲ့အမေရိကန်တန်ယုံတီရှိရဲ့ဗဟန်းမြို့တက္ကသိုလ်ရိပ်သာလမ်းမှာလာပြီးတော့ဆန္ဒပြကြတာကြောင့်ငိမ့်ချန်းစွာစူဝေးခွင့်နဲ့စီတန်းလှည့်လည်ခွင့်ဆိုင်ရာဥပဒေပုံမှန်ဆက်ကိုနဲ့အမှုဖွင့်အရေးယူသွားမယ်လို့ရဲတပ်ဖွဲ့ကပြောပါရယ်